ညီမခွင့်မိသွားတာတော့လမ်းညီမကြောင်းမှာလမ်းလျှောက်တဲ့ဗီဒီယိုပေါ့เนาะအဲ့ဒါကြောင့်ပါဟုတ်ညီမအဲ့ဒီဟာပြီးတော့နောက်ထပ်ဗီဒီယိုတော့အဲ့လိုမျိုးမတင်ပြဘူးရှင်အဲ့ဒီဟာညီမကဟိုအကလည်းမဟုတ်အဆိုးလည်းမဟုတ်ဘူးဒီတိုင်းပဲတင်လိုက်တဲ့ဟာဆိုတော့လေအဲ့လိုပုံစံမျိုးပဲတော့ထပ်မတင်ပြဘူးဒါပေမဲ့ဓာတ်ပုံလေးမှာတော့ neck cuff ပေါ်တဲ့ဟာလေးတော့တင်ပြတဲ့ရှင်ဟုတ်ညီမဂျင်းနေပိုင်းမစော့ပါဘူးအဲ့ဒါတော့အင်တာဗျူးတွေတိုင်းမှာလည်းဖြေပြပါတယ်ညီမအဲညီမခန္ဓာကဘာမှမလုပ်ထားပါဘူးရှင်ဟုတ်အကာရောညီမကကောက်လို့ရှိရင်ပေါ့နော်အတူလေးကိုတော့သူတို့တိတ်မကြိုက်ကြဘူးရှင်ဘသူမှမပြောနဲ့ငါနှုတ်ဖိတ်ခမ်းမယ်တန်ဒီအိမ်မပြောင်းတော့ဘူးဆုံးအိမ်မပြောင်းတော့ဘူးကျေးဇူးပါကရင်ပေါ့နော်ကတာလေးမောင်းမရှိဘူးလို့ရပါတယ်ပါညာကိုအဲ့လိုမျိုးလေးတော့ပြောတယ်အဲ့ဒါ around show me your donkey oh my lord let's all that a junkie I could tell you from a whole another country I am a drug so wonder what all that a junkie in the club chilling with a whole that a junkie funny fun my way ใจတော့အကုန်ใจပါတယ်ဒါပေမဲ့မြန်မာဝတ်စုံကြတော့လေအိမ်ကလူကြီးတွေလည်းသဘောကျတယ်ပြီးတော့မြန်မာဝတ်စုံနဲ့ကြတော့လေပိုလာတယ်လို့ထင်လို့ပါဟုတ်ကဲ့Facebook ကညီမအခုလိုလိုကြောင့် Instagram နဲ့သုံးနေရပေါ့နော်အခုညီမ STI ကစာမေးပွဲပြီးရင်ညီမတို့ကညီမအခုတက်နေတဲ့ကြောင်းကVietnam သွားရမှာပေါ့เนาะညီမတို့ကြောင်းကအဲ့ဒီ overseas သွားပြီးတော့စာသင်ရတာရှိရဲ့ဆိုတော့အဲ့လိုမျိုးတွေသွားပြီးရင်တော့ကျောင်းကစာရီပြီးမှပဲညီမဒီ Facebook ကိုပြန်သုံးနိုင်တော့မယ်ရှင်လေရှင်ဟုတ်မဟုတ်မအားလို့ပါဟုတ်လူပညာလှူရှားမှုကတော့ဒီလို commercial ရိုက်မယ်ပြီးရင်ညီမအရင်တော့လုပ်နေကြပဲ cover dance cover song နေလုပ်မယ်ပြီးရင်တော့The voice မြန်မာဖြစ်ဖြစ်ပေါ့เนาะအဲ့လိုမျိုးပြိုင်ပွဲတခုခုပြိုင်မယ်အဲ့လိုမျိုးစဉ်းစားထားပါရှင် Do the water dance girl do the water dance do the water dance girl do the water dance from Miami to the Bay to the Port of France